มิโรตารุตันชินโอวิญญาโนอินามาตวมยานิอามิพยาธิคินทีตินุนิชิบาสิชลสวาโดญีโกมานุมาปังรุเซปเทมเบอร์ละ30เยนิฮาภิญซินเจโรมเยปเวนิဖြစ်ပါလေဒီတစ်ကြောင်เจโรมနာမည်ကိုယူထားကြတဲ့သူအားလုံးအတွက်ကိုအထူးတရိယာပြေရနာဆုတောင်းပေးကြဖို့သတိပေးဖိတ်ခေါ်ပါတယ်စိန်ဂျေရွန်ဟာဖြင့်ကျမ်းစာကိုပြုစုတဲ့ပုဂ္ဂိုလ်တူပဲဖြစ်ပါကက်သလိက်ကျမ်းစာကိုပေါ့လေသူဟာဟေဘရူးဘာသာလာတင်ဘာသာနဲ့ဂရိဘာသာကိုကျွမ်းကျွမ်းကျင်ကျင်တတ်မြောက်တဲ့တတ်တဲ့ပညာရှင်စိန်ဂျေရွန်ဖြစ်ပါတယ်ဒါကြောင့်မလို့သူကိုယဟန်မင်းကြီးကနေပြည်တဲ့နောက်တာဝန်တစ်ခုပေးတာဘာလဲဆိုတော့ကဒီလာတင်လိုဘာသာပြန်ဖို့တမချန်းစာကိုလာတင်တို့ပြန်ဖို့အတွက်သူတောင်းပေးလိုက်တဲ့ခါကျတော့သူတခြားဟေဘရူတို့ဂရိတို့ကနေပြီးတော့လာတင်ကိုဘာသာပြန်လာဟာဖြစ်စင်ဂျေရုံးပဲဖြစ်ပါတယ်ဒါကြောင့်စင်ဂျေရုံးပြန်ထားသောလာတင်ဘာသာဟာနေပြီးတော့နောက်ပေါ်ထွက်လာတဲ့အင်္ဂလိပ်လိုဘာသာတွေဟာစင်ဂျေရုံးရဲ့ကျမ်းစာကိုမှီပြီးတဲ့နောက်အင်္ဂလိပ်လိုပြန်လာဖြစ်ပါတယ်အင်္ဂလိပ်ကနေတဆင့်ဘာသာပေါင်းစုံကိုပြန်လာဖြစ်ပါတယ်ဒါကြောင့်စင်ဂျေရုံးသည်သာလျှင်တမန်ကျမ်းစာတော်ကိုတကယ်အရင်အမြင့်ကနေဟေဘရူးဂရိကနေလာတင်ကိုပြန်ထားပေးတာဖြစ်ပါတယ်လို့ပြန်တော့ဘာသာရပ်ဒီအင်္ဂလိပ်သူသဖြင့်အင်္ဂလိပ်ပေါ့လေအင်္ဂလိပ်လိုကတော့အခု version တွေမျိုးမျိုးထွက်လာတယ်။ဒါပေမဲ့ဘယ်လိုပဲထွက်သူ့ရဲ့မူရင်းဒီစင်ဂျေရုံးရဲ့ဘာသာပြန်ခြင်းကိုမှီထားရတဲ့အရာတွေပဲဖြစ်တယ်။တချို့သူတွေကတော့ခြံထားတာတို့ပယ်ထားတာတို့မကြိုက်တာလေးတွေဒါပေမဲ့လို့အဓိကဘာသာပြန်ရဲ့မူရင်းဒီစင်ဂျေရုံးပဲပြန်ပါတယ်ဆိုတာကိုကျွန်တော်တို့သိပါတယ်စင်ဂျေရုံးကျမ်းစာကိုဘာသာပြန်တဲ့အခါကျတော့ကနှစ်ပေါင်း30ကြာအောင်သူဟာဘာသာပြန်ရပါတယ်။ဒါကြောင့်စင်ဂျေရုံးကိုသူကျွန်တော်တို့ကျေးဇူးတင်တယ်လို့ကနေ့တမန်ကျမ်းစာတွေကိုကျွန်တော်တို့ဖတ်ကြားထောက်ရှုနိုင်ရချင်းဒီဟာလည်းပဲစင်ဂျေရုံးရဲ့ကျေးဇူးကြောင့်ဖြစ်တယ်ဆိုတာကိုလည်းပဲသိပြီးတော့ဒီကနေ့လိုတန်ဂျေရုံးရဲ့ပွဲနဲ့မှာသူ့ကိုအထူးဂုဏ်ပြုပြတာတော့သတိရပါခနေ့စင်ဂျေရုံးရဲ့ပွဲနဲ့မှာဖရမယ်ထောက်ရှုရမယ်ကြမ်းကြက်ကတော့တန်လူကာခန်းကြီး9ခန်းငယ်59ကနေ62ဖြစ်ပါတယ်အခင်ဆွေနောက်တော်သူလိုက်လို့သူများဆိုတဲ့ခေါင်းစဉ်ကျမ်းစာတော်ကိုဖတ်ကြားပြပါမယ်သူတို့ဒီလမ်းခီး၌ရှင်းနေကြစဉ်လူတယောက်ကကိုရောကြွသွားမည်နေရာအရသို့ကျွန်တော်လိုက်ပါမည်ဟုကိုရောအားလျှောက်၏သခင်ကျူးကလည်းမြေခွေးတို့၌တွင်းရှိ၏ကောင်းငင်ငှဲ့တို့၌လည်းအသိုက်ရှိကြ၏လူသား၌မူကားခေါင်းချเสียနေရာမရှိဟုသူအားမိတ်တော်မူ၏ကိုရောသည်အခြားသောသူတယောက်အားငါနောက်သို့လိုက်လောဟုမိတ်တော်မူလျှင်ထိုသူကသခင်ဖျားကျွန်တော်၏ဖခင်ကိုတကြိုးရန်ပထမဦးစွာသွားပါရစေဟုလျှောက်လေ။သို့သောကိုရောကလူသည်တို့သည်မိမိတို့လူသည်များကိုတင်းကြိုပါစေ။တင်းမူကားသွား၍ဖျားသခင်နိုင်ငံတော်ကိုဟောပြောလော့ဟုသူအားမိတ်တော်မူ၏။အခြားသောသူတယောက်ကလည်းသခင်ဖျားကိုယ်တော်ဤနောက်တော်သူကျွန်တော်လိုက်ပါမည်သို့တော်ကျွန်တော်ဤအိမ်တွင်ရှိတော်သူများကိုအရင်သွား၍နှုတ်ဆက်ပါရစေဟုလျှောက်လေသခင်စုကလည်းထွန်တုံးကိုကန်၍နောက်သို့လိုက်ကြည့်တော်သူသည်ဖျားသခင်နိုင်ငံတော်နှင့်မထိုက်တန်ဟုသူအားမိတ်တော်မူ၏ဤဒီကယေရှုသခင်၏မွန်မြတ်သောဧဝံဂေလိတရားတော်ပြည်ကနေ့သခင်ယေရှုနောက်ကိုလိုက်မဲ့ပုဂ္ဂိုလ်တွေအကြောင်းနဲ့သခင်ယေရှုရဲ့တုံ့ပြန်မှုကိုကျွန်တော်တို့တွေ့ရသခင်ယေရှုကတော့အတင်းအဓမ္မ
ม้สวยปีนี้ขอร่ารมหูมีงานนอกรู้ไล่ลูกชิ้นบาปีเมียญาปีเมียสุปีนั้นเอาเมื่อลงเรียนปีปีนั้นเอาทุกเห็นสัวเอ็ดลูมาขอเมื่อลงเรียนมาปีเรียนพี่มามีงานนอกรู้ไล่ลูกชิ้นทุกขัดวิญญาณเมียสุราไปเปล่ามีงานนอกรู้ไล่ลูกชิ้นก้าวหนึ่งทางยามเมียสวัสดิ์พี่ทารีเปล่าเมื่อลงเรียนกูใจเด็ดดูเรียนตัวก้าวเขียนสูนักกูเบรอมาไล่ลูรอมาพิบนะมีอลินเจตคุกุยาจัชเนี่ยไอยาตคุกุเนี่ยเขียนสูนักกูไล่ลูรอตัวเชียร์มาไกที่ล็อกกามาบอกเลยล็อกกายาชเนี่ยหาตคุกุทาวมีลูยาชเนี่ยหามิวลีดูตามิวลีดอเขียนสูแลนชเนี่ยเลยมาไกเขียนสูอะไรเอ็ดรูมิวเนี่ยเมมมาสวยบุบบอกดูเรื่องมาขอตัวเซเว่นอะไรดูดีตัวเองนักวิไลชินได้ดูดีชิดเลยชิดเลยที่นี่มาจันโอรูดูต้มยูต้มซากุนั่นเองเจนชงพิวร์ฮาร์ชิดเอลูดิอักก์ตะเคียนซูนักวิไลชินเองแต่เนี่ยตะเคียนซูอ่ะบาบิยันพิวฮอบบี้มีงานนักวิไลชินเนี่ยมันเนี่ยตัวต่างมีอุดคูรอพิวพิยันตันนี่เรื่องเหตุมาตัวมาอัตไตกรีดีกูซีชิจักดูดองามาโรกองชาวุเนียมชิวงานนอกรไลลูชินมิงเอฟุเนียชิเมรุโรงาอามามะคังสาวุทมิชิเมสุราลิงาอามามะคังดาเอดรุปยอรากองอิงเฮดูดีอัตไตชิดลูดามากองชาเซียเนียมชิวเอดรุปยอร์โฮลุเยตุบยามุกาเบลูลาดเลโรมันติบุปอลิโตเยตเคนซุเยดีเซนคอมุเซนคอไลเดสอะไรอะไรเอลูนอกเดียวนอกเดียวเลยลาบยังย่อกูรอกนอกกูติดพี่รอไล่เชิญมาเลยดูลาบย่อบยังย่อแต่เนี่ยทุกคนคิดว่าเลยไล่โป้งานนอกกูไล่เชิญไล่ทำไมทุกคู่รอเชิดกูไล่ยามาอะไรเนี่ยกูไล่ยามาพี่เราเลยขานจอรอกูน่ารู้ว่าทุกคนสู้นอกกูไล่ปามันทับบีแม่ทับบีแม่สุดเลย condition จังพี่เจ้าทุกคู่รอขันท่าเลยไล่เชิญเนี่ยลูกอ่ะพาลิสุดเลยติดพี่รออภิษฐ์เสียตัวหาลูกเปลี่ยนไปแล้วเนาะตะโจไปอ่ะสิอ๋อนะเพียวเปลี่ยนไปตะโจไปอ่ะสิอะล่ะทะคิงคริสต์โตอ่ะอะล่ะမျိုးนี่ไม่รู้หรอกหัวเปลี่ยนลุบไปมาลามั้ยหัวลุบไปมาลามั้ยเนาะอะล่ะမျိုးမဟုတ်ချက်ချင်းไล่ချင်းไล่ไม่ไล่ချင်းไม่ไล่တော့เนี่ยအဖေကိုသေးတာကိုပြန်မြုပ်ပြရစီအောင်ပြောဆိုလိုတဲ့သဘောကတစ်ဖက်ကတန်ရိုးစဉ်ရှိသေးတယ်ဆိုတဲ့သဘောဖြစ်တယ် unconditional မဟုတ်ဘူးသူไล่ချင်းတဲ့သဘောကcondition เนี่ยไล่ขึ้นเลยสรแล้วทะเคียนซูอ่ะပြောလိုက်တယ်လူသေးတို့ဒီလူသေးတို့ကိုတင်းကြပါစေမင်းကဖျားသခင်နိုင်ငံကိုဟောပြောဖို့မင်းကိုခေါ်ထားတယ်အဲ့ဒါလည်းစဉ်းစားစရာတစ်ခုအမှန်တန်ရေးကြည့်ပါကျွန်တော်တို့တို့တွေทะเคียนซูရဲ့နောက်ကိုไล่ပါတယ်လို့ပြောတဲ့ခါလှုပ်လှလလနဲ့ทะเคียนซูရဲ့နောက်ไล่ချင်းကိုပဲအာယုံပြုတ်သလားတန်ရောစဉ်ကြိုးတွေများဟိုဆွဲဒီဆွဲနဲ့ပြန်ပြန်လှဲ့ချင်သလားဟိုဟာဖြစ်လိုက်ပြန်ချင်လိုက်ဟိုဟာဖြစ်လိုက်ဟိုသွားချင်လိုက်မိဘနေမကောင်းပြန်ကြည့်ပြရစေဦးညီကောင်မတော်မင်္ဂလာဆောင်နဲ့ပြန်ကြည့်ပြရစေဦးဘသူကဘာဖြစ်တယ်မျိုးဆွေတွေကဘာဖြစ်တယ်ပြန်အဲ့လိုပဲပြန်နေရင်တော့ခင်ဆွေရဲ့လုပ်ငန်းစဉ်နဲ့မကိုက်ဘူးဆိုတဲ့သဘောမျိုးကိုပြောတာအဲကြောင့်ခင်ဆွေကတော့သူ့နောက်ကိုမလိုက်ချင်လည်းရတယ်လိုက်ချင်လည်းရတယ်သို့တော့သူ့နောက်ကိုလိုက်ရင်တော့သူ့နောက်ကိုပဲလိုက်တခြားဟာတွေကိုတော့ခေါင်းနဲ့မချက်နဲ့ဆွဲဟာကိုပြောထားခြင်းပဲဖြစ်တယ်ဒါတော့အဲ့ဒီလူရဲ့တုတ်ပြန်မှုကဘယ်လိုလာတယ်လဲတော့မပြောတတ်ဘူးပေါ့နောက်တစ်ယောက်လာပြန်တယ်သခင်ပြားကိုရောရဲ့နောက်တော်ကိုကျွန်တော်လိုက်ချင်ပါတယ်လို့လာပြောတယ်ခန်းငယ်60နဲ့တက်သို့တော့အဲသို့တော်တွေခန်းခံနေတာခက်တာသို့တော်ဆိုတာ condition ပေါ့လေသို့တော်အကြောင်းပြချက်လေးတင်တယ်သို့တော့ကျွန်တော်ဤအိမ်တွင်ရှိနေသောသူများကိုအရင်သွား၍နှုတ်ဆက်ပြရစီနောက်သွားနှုတ်ဆက်ပြရစီလာပြောတာလိုက်တော့လိုက်ချင်တယ်သို့တော့ဆိုတာကြီးကခန်းနေအိမ်ကရှိတဲ့အမေဖေတွေညီကိုမောင်မတွေမသွားခင်လေညစာအတူတူစားချင်တာတို့မသွားခင်လေသွားနှုတ်ဆက်တာတို့မသွားခင်လေတညလိုပြန်အိပ်ချင်တာတို့အစသဖြင့်အဲ့ဒါလိုပြောတာအဲ့လိုတန်ရောစဉ်တမြင်မြင်အမြင်လေးတွေကကျန်ရင်ခဲ့တော့တကင်စုကမကြိုက်လိုက်ချင်တဲ့တက်ပြတာတာလိုက်နောင်ရိုးတိုက်ပွဲလို့ဖောင်ဖြစ်ပြီးလိုက်ဖောင်ကိုဖြစ်ပြီးတော့နောက်သွား
เตมีจิสินสุทีตาปอเปลี่ยนเล่บ่รู้มีสินซารู้เอดรูปเนี่ยขอรู้มีจินสรเอดรูปเป็นตันโยสินนี่ตันลันตันลันเนี่ยฮะนะตะไคจาชิดาเดลิเตบู่ด้วยจูตินเปลี่ยนารู้จูตินพี่แล้วเนาะเตจีลายไอ้ซอกดารู้ชันเวรารู้ไม่ติจีลายบลูณีมะแลบาญาซ้วยปูไปแล้วเนาะไอ้ลูโจติญพี่เรานอกมิมิด้วยมิมิเปลี่ยนดาเนี่ยเป็นตาตนาปิลุงานก็ไม่ลุผิดดาเลยดิชเตร่อแล้ววงไดวุนอกตวยจอปะปิเตราตูเปลี่ยนท่าได้ไอ้เบมาชิมันตองตูไม่ติเอ้อดุหาမျိုးฤดิผิดดาแต่จังเราหาเป็ดๆตาตาเนี่ยทะคินสู้นอกกูไล่ยังไล่เยเรมาเตียมล่ะเม็ดบ่มาเตียมล่ะเลบ่มาเตียมล่ะล้านบ่มาเตียมล่ะเบลุรผิดผิดเป็ดๆตาตาไล่ဒါကြောင့်သခင်စုနောက်ဆုံးပြောတဲ့စကားလေးခန်းငယ်26မှာထွန်တုံးကံ၍နောက်သို့လှဲ့ကျစ်တော်သူသည်ဖျားသခင်နိုင်ငံတော်နှင့်မထိုက်တန်မထိုက်တန်ဘူးထွန်တုံးကံ၍နောက်ကိုပြန်ပြန်လှဲ့ကျစ်တယ်ဖျားသခင်နိုင်ငံတော်နှင့်မထိုက်တန်သူကတန်ရောစဉ်ရှစ်ရှင်နေနောက်မှာဘာဖြစ်မလဲနောက်မှာဘာဖြစ်မလဲထွန်တုံးကံ၍ထွန်တုံးကံ၍ဆက်ထွန်သွားဘူးဆိုတဲ့နေရာမဟုတ်ဘူးနောက်ကိုပြန်ပြန်လှည့်ကြည့်လို့ရှင်ဖျားသခင်နိုင်ငံတို့မထိုက်တန်ဘူးဒီအတွက်ကြောင့်ကျွန်တော်တို့တွေဖျားစီမှာဆွတ်တောင်းရမှာကဧည့်သလိုမျိုးမဖြစ်ဖို့အတွက်ကျွန်တော်တို့လည်းပဲ condition အကြောင်းတွေခံပြီးတဲ့နောက်ခင်စုနောက်ကိုလိုက်လို့ရှင်တော့ကမဖြစ်ဘူးလွတ်လပ်စွာဖြင့်တတိရှိစွာဖြင့်ခွန်အားအပြည့်ဝနဲ့အလင်းကျေးဇူးတော်ပြည့်ဝနဲ့ကိုယ်တော်ရှင်ရဲ့နောက်တော်ကိုလိုက်နိုင်ပါစေမိအကြောင်းဖျားရှင်တန်ဆုတောင်းပြီးလိုရာကျေးဇူးတော်များကိုလည်းသူတော်ရှင်များတွေ့ရောအားလုံးတွေ့ပါနော်သူဆုတောင်းဖို့မေတ္တာရက်ခံပါလေဖျားခင်ဒီပြန်လုံးနေရှိပါစေကိုရောနေလည်းရှိပါစေအားလုံးစုံကိုတန်နေတော်မူထားပါခပြီးတော်တော်တန်ရှင်းတော်ဝိညာဉ်တော်ဖျားပြီးကျွန်တော်ကိုကောင်းခြင်းမင်္ဂလာပေးတော်မူပါစေတော့အာမင်